一多年多里我不是我当年里多人心转这再不是我不是来来我看了我那边查了我都带不回谢谢你们အခုမြင်တွေ့နေရတာကတော့1989ခုနှစ်ကိုဖုံးမော်တနှစ်ပြည့်ပွဲမှာစာပေနဲ့အမှုပညာရှင်တွေရဲ့ကိုစားစကားပြောနေတဲ့စာရေးဆရာမောင်တော်ကခေါ်ဥပတော်ပါသူဟာတမတော်သားဘဝစာရေးဆရာအေဒီတာဘဝသမိုင်းဝင်ရှစ်လေးလုံးရေးတော်ပုံတိုက်ပွဲဝင်သူဘဝတွေနဲ့ပါဝင်ခဲ့ပြီးလွန်ခဲ့တဲ့အနှစ်20 1992ခုနှစ်ဇွန်လ17ရက်ထောင်တွင်းမှာကြဆုံးသွားခဲ့သူဖြစ်ပါတယ်။ဆရာတော်နဲ့မကြီးတို့တို့ကတော့စာပေလောကမှာသူစာရေးဆရာပေါ့နော်။သူစာပေဟောပြောဝဲတွေသွားကြ။အဲ့လိုအင်တန်ပြောတတ်ပြီးတော့အင်တန်စာရေးကောင်းတဲ့သူတို့ပြင်ပေးရစာရေးကောင်းတဲ့စာရေးဆရာကြီးဖြစ်ပါတယ်။ဟောပြောတဲ့နေရာမှာလည်းပေးရစာဟောပြောတဲ့အတွက်အရင်ထူးချွန်ပြီးတော့အဲ့လိုကောင်းတဲ့စာရေးဆရာကြီးဖြစ်နေပေါ့။ဟောပြောဝဲတွေကနာမည်ကြီးပါတယ်။အဲ့တော့လေလေကြရတာနေပြီးတော့ရှစ်လေးလုံးရေးတော်ဘုရားဟောတဲ့အခါကျတော့အဲ့ဒီနေ့ရှစ်လေးလုံးနေ့မှာသုတေဖရာမြို့ပိုင်မှာမာယူနဲ့ဆရာတော်နဲ့နှစ်ယောက်ကျောင်းသားတွေထွက်လာလို့ထွက်လာလို့စောင့်နေကြအဲ့ရှစ်နာရီလဲထွက်မလား၉နာရီလဲထွက်မလား၈နာရီကျော်လောက်ကျတော့ကလေးတွေထွက်လာတော့မှပြောပြီးတော့အဲ့ရေဦးတွေပြေးပြီးတော့မာယူတို့ကအဲ့ကလေးတွေကိုအားပေးခဲ့ဘူးဥပတော်ခေါ်မောင်တော်ကကို1928ခုနှစ်ကစကိုင်းတိုင်းရွှေဘိုမှာမွေးပါတယ်ရွှေဘိုအမျိုးသားတန်းမြင့်ကျောင်းမှာပညာသင်ကြားခဲ့ပြီး1949ခုနှစ်မှာတက္ကသိုလ်ဝန်ထမ်းအောင်ခဲ့ပါတယ်နောက်ပိုင်းမှာရည်တက်သေးကိုဝင်ခဲ့ပြီး1956ခုနှစ်စစ်ရည်ရမှုလုပ်နေတုန်းတိုက်ရည်ရင်103နဲ့ငါးဖန်သင်္ဘောတွေကိုနှိမ်နင်းတဲ့အခါမုံတိုင်းမိပင်လယ်ထဲမျောပါခဲ့ပါတယ်သူနဲ့သူ့ရဲ့ရဲဘော်10ဦးဟာ73ရဲ့ကြာရေထဲမှာမျောနေရကဂျပန်သင်းဘောကဆယ်ယူခဲ့လို့အဲ့ဒီတုန်းကမသေးခဲ့ပါဘူး။ဘုံရဲ့တတိကြီးနဲ့တရားကုလို့ပြည့်ပြီ။ဒါမှမဟုတ်ကျွန်တော်ဘသူရဲ့ဆိုတာကျွန်တော်ချက်ခံနေပြီ။အစုံမလုံးစုံမလုံးနေ။ဒါမှမဟုတ်ကျွန်တော်တော့ပေါ့88ခုနဲ့နိုင်ငံရေးလုပ်တဲ့အချိန်မှာကျွန်တော်သူ့ကိုပြန်တွေ့ရခြင်းမှာကျွန်တော်တော်တော်များများပါတယ်။ကျွန်တော်တို့နဲ့လည်းဒီလိုမျိုးသက်တော်ပါတယ်။ဒါပေမဲ့ကျွန်တော်သူ့ကိုတွေ့ရဘူး။ဘာလို့လဲ။ဘာလို့ဒီနေမဟုတ်ဘူး။ဘာပြဆရာအဲဒီလိုလာရေးမောင်တော်ကတိုက်ကြမောင်တော်ကဒီလိုအချင်းမှာကျွန်တော်ပြရတယ်ဒါညာသမ္မတနဲ့ဒီဆိုင်ရဲ့သမ္မတနဲ့ဒီဆိုင်ရဲ့သမ္မတနဲ့ဒီအဲဒီစာပြီးတော့ထွက်လာပြီးတော့သူဥဆောင်ပြီးထွက်လာတယ်တွေ့တဲ့အချိန်မှာအဲ့မှာကျွန်တော်တော်လေးလဲဝမ်းသာသွားတယ်တော်လေးလဲကုန်သွားတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီလိုမတမဆွမ်းနဲ့အတကြီးပြောလို့တရားပါတို့တိုင်းပြီးတော်စီရရှိဥဆောင်ပြီးလူတယောက်ဖြစ်ကျွန်တော်တွေ့တယ်အဲ့တော့ကျွန်တော်ဒီနောက်ပိုင်းမှာကျွန်တော်သူနဲ့ကျွန်တော်သတိပဲပြောပြတဲ့အချိန်နဲ့နောက်ပိုင်းကျတော့ကျွန်တော်တော်ကားသူကြီးဒီ channel ကိုကျွန်တော်ထောက်သွားတယ်ရောက်သွားချိန်မှာအဲ့ဒီဒီဝင်ရချိန်မှာသူတို့ကဘယ်လိုဒီပေါ်နေလဲကြည့်တော့တပည့်ရမောတော်ကဟာ1969ခုနှစ်ကစစ်တပ်ကနေအငြင်းစားယူခဲ့ပါတယ်သူဟာတရောစားရေးရမှာနာမည်ကြီးသူပါမာဆာလာခေတလျှောက်ခစ်စနစ်နဲ့လူလူဘဝကိုထင်ဟထီထီမိမိဖွင့်ချဝေဖန်ခဲ့သူလည်းဖြစ်ပါတယ်နိုင်ငံကစာပေတချို့ကိုဘာသာပြန်ခဲ့ပြီး1988ခုနှစ်မတိုင်မီရေးသားလိုက်တဲ့တိုက်ရရင်တရား3ကိုရွေ့မှတ်တမ်းဟာအထင်ရှားဆုံးဖြစ်ပါတယ်။အဲ့ဒီတုန်းကတမတော်ရဲ့ရေးတမတော်ရေးတိုက်ရရင်တွေကိုသင်္ဘောတွေကတိတ်ပြောလဲကောင်းတာမဟုတ်ဘူး။ဒါပေမဲ့လို့ဒီဘူညီပတ်တော်တို့ကျွန်တော်ကုတ်ကဲတဲ့သင်္ဘောကတော့အသက်ဆောင်တဲ့သင်္ဘောတွေပဲ။အဲ့ဒါကမောင်တော်ကဟာရှစ်လေးလုံးမှာစာနယ်ဇင်းတမကဥက္ကဋ္ဌအဖြစ်ရွေးချယ်ခံခဲ့ရပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှလည်းဆက်ပါလာတာပါဘိုးဦးစီးအဖွဲ့ဝင်စကိုင်းတိုင်းစီယုံရင်တာဝန်ခံတဦးလည်းဖြစ်ပါတယ်နောက်ပိုင်းကြတဲ့ခါကျတော့ရှင်လေးကိုပေါ်လာတဲ့ခါမှာရှင်လေးကဒီတော့ဟောပြောရာနီတော့ကောင်းတော့ပြလာတယ်အဲ့တို့စာစာပြီးနေစာစာတဲ့တမကအတူတော့ပြောရမှာသူကဥတာပြလာတယ်ငါတပြောက်တက်လို့ပဲဒုတိယနေပြီးတော့နော်အဲဒုတိယနေပြီးတော့ဒါလည်းတမကလူလာနေပြီးတော့နောက်ကျတော့အန္တရီရောက်ပြီးတော့အန္တရီမှာကျုပ်ရတာလေဆောင်းနေလုပ်ရတာလေအဲဒီအန္တရီမှာသူကျုပ်ရတာလေအချိန်မှာသူကအန္တရီမှာဘုံကွန်ပျူတာပြလာတယ်
ไอ้พวกที่ว่านี่ไปแล้วที่ชุบชายกันนี่ไปแล้วทุกที่สไกต์ไต่ก้าวต่อสไกต์ไต่อุตส่าห์เสียละไอ้แนวอุตส่าห์เสียละแล้วไอ้ลูกความชุบชายอันนี้ชุบชายนี่อันนี้ก็เราจะรอที่ท้องกูเลยจะเสนอกูลองมาหาเรื่องดูเลยท้องแนวยาวมาเชื่อว่าจะมาดูเนี่ยမိဘပြည်သူပေါင်းခင်ဗျာကျွန်တော်ဒီရက်ဒီစီမင်းနဲ့မှာစာပေနဲ့အမှုကြီးများရှင်များရဲ့ကိုစားကျွန်တော်တက်ရောက်ပြောချင်ရင်ဖြစ်ပါတယ်ဒီကလေးချက်တက်သောចောင်းသားများအခုလိုနိုင်ငံရေးလုပ်ငန်းတွေနဲ့စာပေတာဝန်တွေကိုထမ်းဆောင်နေတော့1989ခုနှစ်အောက်တိုဘာလ5ရက်နေ့မှာစစ်ဆိုးရွားကဖမ်းဆီးပြီး1020ချမှတ်တာကိုခံခဲ့ရပါတယ်သူကလူကပိန်နေข้าซ้อมนี่แหละแต่มันก็ซ้อมนี่แหละแต่ตูอั้นนี่แหละกระเปียนน่ะเราอยู่ในเนี่ยมาอย่างย้ายกันเนี่ยอย่างกูจี้มากเลยนะแล้วดาวไอ้นี่มาไปมาเออไงกูตัวมาเนี่ยเปลี่ยนวีรแล้วมันวีรในเฉยมาเราถอนแล้วในเฉยมาเราไม่ด้วยในไม่ด้วยในเฉยมาเราถอนแล้วในเฉยมาเลยอันนี้กูตัวจะมาอยู่ไม่ได้เนาะถอนแล้วมันเนี่ยแทนน่ะเนี่ยจะไม่มีกูตัวเดียวอีชูขึ้นมาอย่าได้ตัวเสือมันเนี่ยเราจะจ้าตีอ่ะไอ้เฉยมาเราตะหาได้ဘဝလိုရွပြအောင်ဆင်ရငါတွင်တန်ရရက်ခဲ့ပါဤတို့ညာတော်လီငါပစေငါတန်ရလေးသူစိတ်ရှည်ထွက်တစ်သက်ပစေငါမချင်လေလေဦးခနာမနေ့ပြန်ထားလို့ငါတို့တိုက်ပွဲဆက်စင်နွယ်အဖမ်းမခံရခင်ကလေးကဆရာမောင်တော်ကဟာအကျော်တေယောဂကုမရတဲ့ယောဂရှိပါတယ်ဒီလိုအချိန်ဒီမှာပဲအင်းစိန်ထောင်တွင်အစာငတ်ခံဆန္ဒပြပွဲမှာရိုက်နှက်ခံရလို့လေဖြတ်သွားခဲ့ပြီး1992ခုနှစ်ဇွန်လ17ရက်မှာကွယ်လွန်ခဲ့ပါတယ် I'm wounded but I'm not dead as yet Lay me down and let me bleed a whileTomorrow, I will rise and fight again. Hello, thank you. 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 Hello, thank you.ဒီကောင်ကကျွန်တော်တို့တို့အငယ်ဦးတော်ကရေချိုးရှင်းတဲ့ကောင်ကကျွန်တော်တို့တရေဘုံညီမတချင်ဖြစ်ခဲ့ပါတယ်တွေ့တဲ့အခါမှာအဲ့တော့ဆက်ဆက်ရေးပြီးတော့ချုပ်သွားတော့အငယ်ဦးတော်ကဟိုထောင်ထဲတက်တကြောချလိုက်ပါတယ်ချလိုက်ပြီးတဲ့အခါကျတော့ကျွန်တော်ရေချိုးရှင်းတဲ့ကောင်တွေ့တဲ့အခါမှာကျွန်တော်ဟိုအငယ်ဦးတော်ကပြောစကားလေးတလုံးကတော့မှတ်မှတ်ရတာပါပဲဒီတက်ရိုးကြီးကြောင့်ကအနည်းငယ်ချချတော့ဒီချဲပါပဲတရားတော်ပါပါဆိုတဲ့စကားလေးတော့တော့ကွလွန်ကျေးမှာအသက်65နှစ်ရှိပြီးကန်တော်ကလေးဆွန်နီမွတ်စလင်တုတ်တံမှာမြုံနံတကြိုခဲ့ပါတယ်ခင်ဗျာကျွန်တော်အဲ့ကဗျာဟိုဘုံလိုရွပြအောင်ခင်ဗျာငါတွင်တန်ရာရက်ခဲ့ပါဤတို့ညာတော်လီငါမစေငါတန်ရာလေးသူစိတ်ရှည်ထွက်တသက်မစေငါမချင်လေလေဦးခနာမနေ့ပြန်ထားလို့ငါတို့တိုက်ပွဲဆက်စင်နွယ်